မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကတရုတ်တရိတ်ဆန်ယုံတဲ့ကဝဝဟာအစစ်မဟုတ်ပဲဝိယုံတဲ့လူဝင်ပြီးဟန်ဆောင်ထားတာဖြစ်ကြောင်းအငင်းပွားနေတယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်တရုတ်နိုင်ငံကတရိတ်ဆန်ယုံတယုံကအနက်ရဝဝန်တကောင်ဟာတကယ့်အစ်စ်မဟုတ်ပဲဝိယုံဝင်ထားတဲ့လူတဦးသာဖြစ်ကြောင်းဆိုရှယ်မီဒီယာပေါ်ဆွဆွဲချက်တွေနဲ့အငင်းပွားမှုတွေဖြစ်ပေါ်နေပါတယ်။တရိတ်ဆန်ယုံတွင်ဝဝန်ထိမ့်သိမ်းထားရှိရာဝန်ခတ်ထားတဲ့လောင်ကျိုင်းတစ်ခုတည်းကြောက်ဆောင်ပေါ်မတ်တက်ရပ်ပြနေတဲ့အနက်ရဝဝန်ဟာလာရောက်လဲပတ်သူတွေကိုဆွဲဆောင်နိုင်ပေမယ့်နောက်ထပ်တွေးဟတန်တရားဖြစ်စရာတွေလည်းဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။ဟန်ကျုံးပြည်နယ်ကတရိတ်ဆန်ယုံတယုံမှာရိုက်ကူးထားတဲ့ဗီဒီယိုဖိုင်တစ်ခုဟာအွန်လိုင်းပေါ်ပြန့်နှံ့ခဲ့ပြီးအဲ့ဒီဗီဒီယိုဖိုင်တစ်ခုအတွင်းခြေနှချောင်းထောက်မတ်တက်ရပြီးကမ္ဘာလက်ခီးသွားတွေနဲ့လာရောက်လဲပတ်သူတွေကိုခြေဟန်လက်ဟန်ပြပြီးတုံ့ပြန်နေတဲ့ဝဝွန်တကောင်ကိုတွေ့ရပါတယ်။အဲ့ဒီဗီဒီယိုကိုတင်ခဲ့တဲ့ဆိုရှယ်မီဒီယာအသုံးပြုသူတူကတော့တရုတ်ပြနေတဲ့ဝဝွန်ကတကယ်ဝဝွန်အစင်မဟုတ်ပဲဝိယုံကိုဝစ်စင်ထားတဲ့လူသားတဦးသာဖြစ်ကြောင်းအခိုင်အမာယုံကြည်တယ်လို့ရေးသားထားခဲ့တာကိုဟန်ကျုံးနေ့စဉ်သတင်းစာမှာဖော်ပြထားပါတယ်။အဲ့ဒီလိုဆွဆွဲချက်တွေနဲ့အငင်းပွားမှုတွေထွက်ပေါ်ပြီးနောက်တရိတ်ဆန်ယုံကအဲ့ဒီစကားတွေကိုညှင်းဆုပ်ထားပြီးဗီဒီယိုရိုက်ကူးတဲ့နေ့ကအပူချိန်ဟာ40ဒီဂရီစင်တီဂရိတ်ရှိလို့ဒီလိုထူထဲတဲ့ဝယုံကိုဘယ်လိုလုပ်လူဝင်ပြီးဝစ်ဆင်နိုင်မလဲဆိုတဲ့အကြောင်းကိုထုတ်ပြန်ပြောကြားထားပါတယ်တို့ပေမဲ့လည်းတခြားသောလူတွေကတော့အနက်ရဝဝဟာလူအစားထိုးဝင်ရောက်ထားတဲ့လူသားတဦးဖြစ်တယ်လို့ယုံကြည်နေကြကြောင်းတခြားသောတရုတ်သတင်းဌာနတစ်ခုဖြစ်တဲ့ဂျင်မူကဖော်ပြခဲ့ပါတယ်ကျောင်းဆောင်ပေါ်မတ်တက်ရက်ပြီးဧည့်သည်တွေကိုလက်ဝှေ့ရမ်းပြောင်းဆက်သွဲပြောဆိုနေတဲ့ဝဝရဲ့လှုပ်ရှားမှုတွေရဲ့နောက်သူ့ရဲ့ခန္ဓာကိုယ်တင်ပေါင်းအနောက်ဘက်ကရော်ရဲကျနေတဲ့ဘောင်းမီအလိတ်လိတ်တွေလိုမျိုးဖြစ်နေပုံကကြီးမားတဲ့တန်တရာတွေဖြစ်လာစေခဲ့ပါတယ်။ဂျင်းမူသတင်းဆောင်မပေါ်မှတ်ချက်ပေးတဲ့သူတွေကလည်းအဲ့ဒီလိုတန်တရာတွေဖြစ်ခဲ့ကြပါတယ်။ဝဝရဲ့ကိုနီဟန်တာကလူတွေထက်တောင်ပိုပြီးမမတ်ရှိနေတဲ့ဝဝတွေရဲ့ခန္ဓာကိုယ်အယိုအစစ်တွေကအရှိတ်ဘက်ကိုဆန့်ကားလို့မရဘူးဒါကတန်တရာဝင်စရာမလိုလောက်အောင်ကိုလူတယောက်လိုပါပဲလို့ရေးသားခဲ့ကြပါတယ်။တရုတ်ဝီဘိုဆိုရှယ်အသုံးပြုသူတဦးကလည်းသူကတရေချက်ကင်ဝှက်ထားပုံရတယ်လို့မှတ်ချက်ပေးရေးသားထားပါတယ်။ဒီလိုမျိုးတရုတ်နိုင်ငံတရိတ်ဆန်ယုံကခီးသွွားဆွဆောင်တဲ့တရိတ်ဆန်ပြကွက်တွေနဲ့ပတ်သက်ပြီးတော့ခေါင်းကြီးပိုင်းသတင်းတွေနဲ့အငင်းပွားမှုတွေဖြစ်ရတာကအခုတစ်ချိန်ဟာပထမဆုံးအချိန်မဟုတ်ပါဘူး2019ခုနှစ်တုန်းကလည်းတရုတ်နိုင်ငံအရှေ့ပိုင်းကျန်းစုပြည်နယ်ချန်ကျိုးမြို့ရန်ချမ်းတောရိုင်းတရိတ်ဆန်ကပောင်းတရိတ်ဆန်ယုံမှာအလုသမားတွေအားဂေါ်ရီလာဝစ်စုံတွေဝစ်ဆင်ဖို့ခိုင်းစေခြင်းတွေရှိတယ်ဆိုတဲ့အငင်းပွားမှုတွေဖြစ်ခဲ့တဲ့အကြောင်းဗြိတိန်သတင်းစာ Daily Mail ကဖော်ပြခဲ့ပူပါတယ်ကိုလုံးပြည်ဝစ်စုံဝစ်ဆင်ထားတဲ့တရိတ်ဆန်ယုံဆောင်နှုတ်ကဂရီလာလောင်အင်အတွင်းခုံချနေတဲ့ထူးဆန်းတဲ့မြင်ကွင်းကိုမိဘတို့ကမြင်တွေ့ခဲ့ပြီးတဲ့နောက်တရိတ်ဆန်ယုံကပြန်လည်ခုခံတဲ့အနေနဲ့ဒါကဧပြီဖူအတွက်ခီးသွားတွေကိုစနောက်ဖို့အထူးအစီအစဉ်တစ်ခုဖြစ်ကြောင်းပြောကြားခဲ့ပါတယ်။အဲ့ဒီအတွက်ကြောင့်လာရောက်လဲပတ်သူတွေအနေနဲ့နားလည်မှုမလွဲမှားစေဖို့ဆိုပါတယ်။2013ခုနှစ်တုန်းကလည်းအလားတူလှည့်စားထားတဲ့ဖြစ်ရပ်တစ်ခုကဟီနန်ပြည်နယ်ကလူဟိုးတရိတ်ဆန်ယုံမှာဖြစ်ခဲ့ပူပါတယ်။အမွေထူထူခွဲကြီးကိုချိန်သေးတကောင်နေရာမှာအစားထိုးပြီးပြတ်သခဲ့ပူတယ်လို့ CNN သတင်းကဖော်ပြခဲ့ပါတယ်